YBS ကားတွေမှာငွေပေးချေလို့ရမယ်ရန်ကုန် Payment Service YPS ကတ်တွေကိုစတင်ရောင်းချပေးနေပြီးကတ်သုံးရတာကြောင့်အကျွေးအခက်ခဲကတော့ပြေလည်သွားမယ်လို့စီးနှင်းမဲ့ခရီးသည်တွေကပြောပါတယ်ခင်ငင်းချန်သတင်းပေးပို့ထားပါတယ်ရှင်YPS ခရီးသွားပြည်သူတွေအတွက်ဇူလိုင်လ16ရက်နေ့ကစတင်ပြီး YPS ဆိုင်မုံရှိတဲ့ GNG ဆိုင်တွေနဲ့စုလေးသမိုင်းနဲ့တောင်ဝင်တို့ကရန်ကုန် Payment Service Center တွေမှာ YPS ကတ်တွေကိုစတင်ရောင်းချနေပြီးဝယ်ယူသူတွေများတယ်လို့အယံကိုယ်စားလှယ်တွေကပြောပါရယ် YPS ကတ်တစ်ခါကိုငွေကျပ် 2,000 နဲ့ဝယ်ယူရမှာဖြစ်ပြီးအနည်းဆုံး 1,000 ကနေအများဆုံး 5,000 အထိထည့်သွင်းအသုံးပြုနိုင်ပါတယ်ကတ်ဆက်ဆက်လုပ်ခြင်းကိုငွေကျပ် 5,000 ဖြစ်မယ်ဆိုရင်တော့ YPS ကတ်တစ်ခါအခမဲ့ရရှိမှာပဲဖြစ်ပါတယ်အားသာချက်ကတော့ဘာကောင်းမလဲဆိုရင်တော့ဆိုကျွန်တော်တို့ဟိုဒီကအကျွေးပေါ့ဒီအကျွေးနဲ့ပတ်သက်ပြီးတော့ခက်ခဲရှိတာပဲကျွန်တော်ရယ်အခုကတော့ဒါဒီကက်နဲ့ဆိုရင်ဒီထဲမှာကျွန်တော်ဖြစ်ထားနေရတဲ့အတွက်ဒီအကျွေးအခက်ခဲခါလေးနည်းနည်းလေးကင်းရှင်းသွားမယ်ပေါ့နော်ပြီးတော့နောက်တစ်ချက်ကဒီအကျွေးလေးတွေကိုကျွန်တော်တို့ကဟိုအလွယ်တကူပတ်သက်အိတ်ကတ်ထဲပါမယ်မပါရင်လည်းဒီအိတ်ကတ်ထဲပါတဲ့အခါဘိုးရင်းကာလာဆိုဟိုပြဲတာဆုတ်တာဒီလိုရန်လေးတွေကလည်းနည်းနည်းကြောက်ရတာပေါ့နော်မကောင်းဘူးပေါ့နော်ဒီကက်လေးနဲ့ဆိုတော့ဒီလိုမျိုးဒုက္ခတွေတော့မရှိတော့ဘူးပေါ့အဲကောင်းကျိုးလေးပေါ့တကယ်စိုးကျိုးရတော့လည်းမတုံးဘူးတော့တခြားတော့မသိသေးဘူးပေါ့လေဒါပေမဲ့စက်တွေပြက်နေတာတော့ဟိုကတ်ကတ်စကန်မဖတ်တာဒီလို error တွေတက်လာမယ်ဆိုရင်တော့မပြောတတ်ဘူးပေါ့နော်အဲ့ဒါမျိုးလေးတော့ရှိတာပေါ့ဒါပေမဲ့အခုမှစတုံးမှာဆိုတော့သူ့ရဲ့ defense ကတော့ဘာဆိုတော့တိတိကျကျကျွန်တော်လည်းမသိသေးပါဘူးခင်ဗျာအကျိုးရှိမဲ့ရာဆိုဟိုပါပေါ့အလုံးရှုပ်သွားတာအလုံးရှုပ်ဟိုအဲ့ဒါပေါ့ตัวตัวตะกุดะกะอจุยบายได้แค่เสร็จแล้วYPS ကတ်တွေကိုဘန်နူလာကုမ္ပဏီက online 12 14 25 30ပြည်လမ်း30တမိုင်း38စုစုပေါင်း6လမ်းကအစည်းရေ234စီနဲ့ YPPC ကုမ္ပဏီက online 43 62 82 89 88 89 96 online 9လမ်းကကားအစည်းရေ363စီစုစုပေါင်းရင်းအစည်းရေ600နီးပါးနဲ့စတင်သွားပြီးနောက်ပိုင်းမှာတော့ online တွေတူးချဲ့ဖို့ရှိပါတယ်ဟိုကတ်စနစ်ပြောင်းလာတော့ဟိုတနေ့ဟိုတနေ့ကတွေ့လိုက်တယ်ဒီကတ်ဟုတ်တယ်ဒီကတ်ပဲဒီကတွေ့လိုက်တယ်ဗောနော်ဒီကတွေ့လိုက်ဘယ်လိုဖြစ်လဲဆိုတော့သူရဲ့ post state ကကာတမာဘက်ကလည်း SMD ရယ်ပြီးတော့ဝယ်စီးတဲ့သူဘက်ကလည်း SMD ပါလို့လဲဆိုအချီနမတိုင်၃မတိုင်စီးရတယ်ဆို200တန်200တန်အရင်ရှားရင်လေအဲ့လိုဆိုအဲ့ဒီအတွက် SMD ရယ်အချီလည်းရှာဆရာမလို့တော့ဘူးပြီးတော့ကာတမာဘက်ကလည်း SMD ရယ်လေထည့်ထားတဲ့ငွေကလည်းအစုတ်တွေလည်းမပါတော့ဘူးဗောပြန်ဆိုတချို့ကဟိုမှာဖြစ်တော့ဝယ်သူဘက်ကလည်းသူ့ရဲ့ဝယ်သူဘက်က negative လည်းမဖြစ်တော့တချို့ဆိုဗာလဲအန်းစရာမရှိလို့900တန်းထည့်လိုက်ရတာ1000တန်းထည့်လိုက်ရတာတော့မရှိတော့ဘူးလေပြီးတော့ကတ်စနစ်နဲ့ဆိုတော့ကတ်နဲ့ဆိုတော့ပို့ပြီးတော့ SMD ပေါ့မြန်လဲမြန်တယ်ဒီတိုင်းဆက်မှာတင်လိုက်ုံပဲလေအဲ့လိုတော့ရှိတယ်YPS ကတ်ငွေပေးချေတဲ့ဝန်ဆောင်မှုကိုလာမယ့်ဇူလိုင်လ22ရက်နေ့မှာစတင်မှာပါ YPS ကတ်ကိုတက်ဆင်ထားတဲ့ Bus Validator ဆက်မှာကတ်ကိုထိရမှာဖြစ်ပြီးအစင်းမှာလည်းတက်ဆင်ထားတဲ့ Bus Validator ကိုထပ်မံထိပေးရမှာပါကတ်ထဲကငွေလက်ကျန်ကိုလည်းရင်ပေါ်က Bus Validator မှာကြည့်လို့ရတယ်လို့ YPS ဆိုင်မှုရှိတဲ့ GNG ဆိုင်နေနဲ့ YPS Customer Service Center တွေမှာလည်းပြန်လည်စစ်ဆေးနိုင်ပါတယ်ကျွန်မခင်ညံ့ပါ